PDF ပြည်သူ့ကာကွယ်ရေးတပ်သားတွေကိုဥပဒေပေါင်းနဲ့ပြန်လည်ဝင်ရောက်ဖို့အနာသိစစ်ကောင်စီကဖိတ်ခေါ်လိုက်တာဟာရည်စရာကောင်းတဲ့ပြည်လုံးတစ်ခုဖြစ်တယ်လို့ PDF တပ်မှုတပ်သားတွေကပြောလိုက်ကြပါတယ်မောင်တူတင်ဆက်ထားပါတယ်ရှင်ဟုတ်ကဲ့ပါ PDF တွေပါဝင်အနာသိစစ်ကောင်စီကိုစန့်ကျင်တိုက်ခိုက်နေကြတဲ့မျိုးဥတော်လိုင်းရည်ပြည်သူ့လက်နက်ကင်တပ်တွေကိုဥပဒေပေါင်းတွင် ပြန်လဲဝင်ရောက်ဖို့တနည်းအားဖြင့်အញ្ញံခံလက်နက်ချကြဖို့စစ်ကောင်စီကမေလ9ရက်မှာသတင်းစာရေဒီယိုရုပ်မြင်သံကြားတွေကနေဖိတ်ခေါ်လိုက်တာပါဒီကြုတ်တက်လူပြောတဲ့ပြောတဲ့ဟာတာတစ်ခုလို့ကျွန်တော်တို့မြင်တယ်ဟုတ်ကဲ့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီတို့အနာသိန်းတာကိုလုံးလုံးလက်မခံကျွန်တော်တို့မျိုးဆက်တယ်เนาะဒါကြောင့်ကျွန်တော်တို့ကဟိုလက်နက်မခံနိုင်ရတဲ့ ယူသားစာနဲ့ကျွန်တော်တို့ဆန္ဒပြဆန္ဒဖော်ထုတ်ပြီးတော့မှကျွန်တော်တို့မျိုးထဲမှာလည်းဖြစ်နေတက်ဖြတ်တဲ့အဆင့်တွေကိုကြောက်လာတယ်ကျွန်တော်တို့ကလက်နက်ကန်တာလည်းအခြေအနေသူပဲတွန်းအားပေးပြီးတော့ပို့ခဲ့တာဒီကကျွန်တော်တို့ကျွန်တော်တို့ကပြည်သူပါပဲသူ့ပြည်သူသူပြန်တက်တဲ့ဒီဘယ်လိုပြောလဲအာနာယူတယောက်ရဲ့စကားကကျွန်တော်တို့တက်ကပြက်လုံးတစ်ခုလို့ပြောပြီးတော့အာမူသားတဲ့အမြဲပြောနေတဲ့သူတယော
ကျွန်တော်တို့တကယ်ကိုစိတ်ငြိမ်မှုစားပါတကယ်တမ်းတော့ကျွန်တော်တို့ကပြည်သူတွေကပြည်သူရဲဘော်တွေဖြစ်တဲ့အတွက်သူ့ကိုပြန်ပြီးတော့ဖိတ်ခေါ်ပါတယ်ဟုတ်မရောက်နိုင်ပြည်သူရင်မှာနေပါလို့စစ်ကောင်စီရဲ့ဖိကြားချက်ထဲမှာလက်နက်တွေယူဆောင်လာမယ်ဆိုရင်ကျပ်ငွေ3သိန်းကနေ85သိန်းအထိစုချမယ်လို့လည်းဆိုပါတယ်ဒါပေမဲ့ PDF တွေကတော့စစ်ကောင်စီတပ်သားတွေအကြအဆုံးများနေတာကြောင့်အခုလိုပြည်သူ့ကာကွယ်ရေးတပ်တွေဘက်ကအင်အားနဲ့အောင်ကြီးညာရက်ထုတ်မက်လုံးပေးဖိတ်ခေါ်တာလို့ယူဆနေကြပါတယ်ဘယ်လိုများကျွန်တော်ကငကိုတွေကအစိုးရကကျွန်တော်အဲ့ဥစ္စာကိုခံမှန်းလာပြီးတဲ့ချိန်တန်သူဒီသူကဟိုပြောမှာဆိုလို့ရှိရင်ကျွန်တော်ခံမှန်းလာရဲ့သူဒီနေ့ဒီနိုင်ငံရဲ့နေထားနဲ့ဒီ PDF တွေအားကောင်းလာတယ်သူအဲ့အစားသူထုတ်မှာကျွန်တော်ကသိပြီးသားကျွန်တော်ကငကိုတွေကဟိုလက်နဲ့ချဖို့မစင်းစားအောင်ဘာလို့မစင်းစားဘူးဆိုတာသူ့ရှိမှတော့သူ့ရှိရအောင်စီတင်လောက်လာခဲ့ပြီဗျာဘာလို့ကိုကျွန်တော်ကသူ့ရှိလက်နဲ့ပြန်ချမှာအဲ့ဒါမျိုးရှိအောင်သူပြီးတဲ့လက်နဲ့ကိုပဲကျွန်တော်တို့ကပြည်သူတယောက်ကခံရခြင်းဖြစ်ပါတယ်ဒါကြောင့်သူ့အနေနဲ့ကျွန်တော်တို့ကိုအဲ့ဒါလက်နဲ့ချပြီးတော့အဲ့ဒါငွေကြီးတစ်ခုနဲ့သတ်မှတ်တယ်ပြီးတော့ကျွန်တော်တို့ဒီကုံစီတစ်ခုလိုမျိုးစီစဉ်တန်းတန်းကျင်နေဆိုရင်တော့သူအမှားကြီးမှားခုပြီးတော့ထပ်ပြီးတော့ရက်ခွဲစရာမှားယူနဲ့ပြည့်တစ်ခုကိုလောက်ရခုကိုထပ်ပြီးတော့ကျွလုံးနဲ့လို့ပဲကျွန်တော်မြင်ပါတယ်စစ်ကောင်စီရဲ့ကြီးညာချက်ထဲမှာတော့လက်နဲ့ချလာမဲ့ PDF တွေဟာလူတတ်မှုစတဲ့ပြစ်မှုတွေရှိမယ်ဆိုရင်တရားရင်ဆိုင်အရေးယူခံရအောင်မှာဖြစ်ပြီးတန်းတန်းသမျှပြစ်ဒဏ်လျှော့ဖို့ကူညီပေးမယ်လို့ဖော်ပြထားပါတယ်ခင်ဗျာကျွန်တော်မောင်ထုပါ